2023 2024ဘဏ္ဍာနှစ်မလာ15ရက်အထိမြန်မာနိုင်ငံရဲ့ပြည်ပကုန်တွင်မှုကဏ္ဍမှာကုန်တွင်မှုလူငွေဒေါ်လာ923သန်းကျော်ဖြစ်ပေါ်ခဲ့ကြောင်းစီးပွားရေးနှင့်ကူးသန်းရောင်းဝယ်ရေးဝန်ကြီးဌာနကထုတ်ပြန်တဲ့စာရင်းတွေအရသိရပါပါတယ်။2023 2024ဘဏ္ဍာနှစ်ဧပြီလတရက်ကနေမလာ15ရက်အထိပို့ကုန်ဒေါ်လာ13985.32နှစ်သန်းတင်းကုန်တန်မိုဒေါ်လာ14608.38သန်းရှိခဲ့ပြီးကုန်တွင်မှုပမာဏဒေါ်လာ 2893ဒသမ46300တန်းအထိရရှိခဲ့ပါတယ်။အိအိနဲ့အတွင်းကုန်တင်သွင်းမှုမှာပို့ကုန်တင်ပို့မှုထက်ဒေါ်လာ923တန်းကျော်ပိုများနေတာကြောင့်ကုန်သွယ်မှုလိုငွေဒေါ်လာ923ဒသမ416တန်းဖြစ်ပေါ်နေတာဖြစ်ပါတယ်။2023ဘဏ္နာနှင့်ဧပြီကနေမလ32ရက်အထိ မြန်မာနိုင်ငံရဲ့စုစုပေါင်းကုန်တွင်မှုပမာဏဒေါ်လာ33.69ဘီလီယံရှိပြီးအရင်နှစ်ကာလတူကဒေါ်လာ30.37ဘီလီယံရှိပါတယ်။2022-23ဘဏ္ဍာနှစ်မှာအရင်နှစ်ကာလတူကထက်ပြပကုန်တွင်မှုဒေါ်လာ35.93ဘီလီယံအထိပိုမိုဆောင်ရွက်နိုင်နေတာဖြစ်တယ်လို့စီးပွားကူးတိုင်းဝင်ကြီးဌာနကတေးရပါတယ်။ အဆိုပါကာလအတွင်းပြည်ပနိုင်ငံတွေကိုတင်ပို့တဲ့ပို့ကုန်ဒေါ်လာ16.59ဘီလီယံရှိပြီးအရင်နှစ်ကာလတူထက်13.84ဘီလီယံပိုမိုတင်ပို့နိုင်ခဲ့တာပါအဲ့လိုပဲပြည်ပနိုင်ငံတွေကနေတင်သွင်းတဲ့သွင်းကုန်ပမာဏဒေါ်လာ19.349ဘီလီယံရှိပြီးအရင်နှစ်ကာလတူထက်ဒေါ်လာ11.69ဘီလီယံပိုမိုတင်သွင်းထားတာဖြစ်ပါတယ် မြန်မာနိုင်ငံအအနေနဲ့ပြည်ပနိုင်ငံတွေကိုလေယာထွက်ပစ္စည်းတရိတ်ဆန်ထွက်ပစ္စည်းရေထွက်ပစ္စည်းတတ်ထုတွင်ပစ္စည်းတစ်တောထွက်ပစ္စည်းဆက်မှုကုံကြောနဲ့တခြားကုန်ပစ္စည်းတွေကိုတင်ပို့ပြီးပြည်ပနိုင်ငံတွေကနေရင်းနှီးမြှုပ်နှံမှုပစ္စည်းလုပ်ငန်းသုံးကုန်ကြမ်းပစ္စည်းလူသုံးကုန်ပစ္စည်းစီအမ်ဘီကုန်ကြမ်းဆရာတွေကိုအ धिक တင်သွင်းနေတာဖြစ်ပါတယ်